အမေရိကန်သမ္မတဒေါ်နယ်ထရန့်က၎င်းနဲ့မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အွန်းတို့နှစ်ဦးမှာချစ်ချစ်ခင်ခင်ရှိကြတယ်လို့ပြောဆိုခဲ့ကြောင်းသိရပါတယ်။နျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့မြောက်ကိုရီးယားနိုင်ငံကောင်းဆောင်ကင်ထမထရန့်ဟာနှစ်လိုပွဲကောင်းတဲ့စာများကိုရရှိခဲ့ပြီးတဲ့နောက်နှစ်ဦးကြားမှချစ်ခင်ရင်းနှီးမှုများတိုးပွားလာခဲ့ကြပါတယ်။ထရန့်ဟာစက်တင်ဘာလ29ရက်ကအနောက်ဗာဂျီးနီးယားမှာ၎င်းရဲ့ Republican Party မှဒေသဆိုင်ရာကိုယ်စားလှယ်လောင်းများအားပံ့ပိုးရန်ပြုလုပ်ခဲ့တဲ့လူထုစုဝေးပွဲတစ်ခုအတွင်အခုလိုပြောဆိုခဲ့တာဖြစ်ပါတယ်။သူကကျွန်တော်ကိုနှစ်လိုပွဲရာကောင်းတဲ့စာတွေရေးရေးပေးနေခဲ့တယ်။ဒါဟာတကယ်ကောင်းတဲ့စာတွေပါ။ကျွန်တော်တို့ချစ်ချစ်ခင်ခင်ရှိနေကြပါတယ်လို့ထရန့်ကလူအုပ်ကြီးကိုပြောဆိုခဲ့ပါတယ်။စက်တင်ဘာလ24ရက်နေ့ကလည်းထရန့်ဟာကင်ဂျွန်အွန်းကိုကုလသမဂ္ဂအထွေထွေညီလာခံမှာချီးကျူးမှုများပြုလုပ်ခဲ့ပါသေးတယ်။ထရန့်ဟာကင်ထမနောက်ထပ်စာတစ်စောင်ကိုလက်ခံရရှိခဲ့ကြောင်းစက်တင်ဘာလ26ရက်ကထုတ်ဖော်ပြောကြားခဲ့ပြီးကင်နဲ့၎င်းနဲ့အကြာမှာဒုတိယအကြိမ်ထပ်မံတွေ့ဆုံနိုင်ကြောင်းအပြုသဘောဆောင်တဲ့စကားများလည်းပြောခဲ့ပါတယ်။ပြီးခဲ့တဲ့နှစ်အတွင်းကတော့ကင်ဟာထရန့်ရဲ့မှတ်ချက်ပြောစကားများဟာခွေးယူးဟောင်တီနဲ့တူရလို့နှိုင်းယှဉ်ပြောကြားခဲ့ပြီးထရန့်ကလည်းကင်ဟာနေမကောင်းဖြစ်နေတဲ့ခွေးငယ်လေးကဲ့သို့တအီအီလုံနေတယ်လို့ပြန်လည်နှိုင်းယှဉ်ပြောဆိုခဲ့ပါတယ်။